လုံးကမှာကျောင်းတရေကဆန်းတရေကမြတ်အဝင်းအပါပေါ့သရဝတိုင်းသရဝတိုင်းကနေ့စဉ်နေ့စဉ်အာယုံအမျိုးမျိုးတွေကိုမြင်တွေ့နေကြရတယ်ဘယ်လိုအာယုံတွေကိုမြင်တွေ့ရခြင်းဒီအများဆုံးလဲနေ့စဉ်နေ့စဉ်အတန်အမျိုးမျိုးတွေကိုကြားနာနေကြရတယ်ဘယ်လိုအတန်တွေကိုကြားနာရခြင်းဒီအများဆုံးလဲနေ့စဉ်နေ့စဉ်မိမိတို့နဲ့ထိုက်တန်တော့လက်လာပါတွေရရှိကြတယ်ဘယ်လိုလက်လာပါရရှိခြင်းဒီအများဆုံးလဲနေ့စဉ်နေ့စဉ်မိမိတို့တအားတစ်ဖက်နေယူမှုပြင်ကြံကြုတ်ကုန်မှုဆိုတဲ့လုပ်ငန်းခွင်လေးတွေရှိကြပါတယ်ဘယ်လိုသင်ယူမှုဘယ်လိုပြင်ကြံကြုတ်ကုန်ပွင့်အပ်ထုတ်မှုဒီအများဆုံးဖြစ်ပါတယ်နေ့စဉ်နေ့စဉ်မိမိတို့ပြည့်စုံလုပ်ကျွေးနေကြပြည့်စုံလုပ်ကျွေးမှုဆိုတာတွေတဦးနဲ့တဦးရှိကြပါတယ်ဘယ်လိုပြည့်စုံလုပ်ကျွေးခြင်းဒီအများဆုံးပြည့်စုံလုပ်ကျွေးခြင်းဖြစ်တယ်နေ့စဉ်နေ့စဉ်အမှတ်ရမှုအောင့်မေ့မှုဆိုတာဒီလည်းရှိကြတယ်။ဘယ်လိုအောင့်မေ့အမှန်ရမှုဒီအမြန်ဆုံးအောင့်မေ့အမှတ်ရမှုဖြစ်ပါသလဲ။ဒီနေ့ခွန်းကိုဘုရားရှင်ကအမေ့ပြီးတော့အနုတ္တိယ၆ပါးအမြန်ဆုံးတရား၆ပါးအဖြစ်နဲ့ဟောထားပါတယ်နော်။အဲဒီတော့ဒသနာနုတ္တိယနေ့စဉ်နေ့စဉ်အာယုန်တွေကိုတွေ့မြင်တဲ့အချိန်ခါမှာဘယ်အာယုံမျိုးတွေကိုတွေ့မြင်ရခြင်းဒီအများဆုံးဖြစ်တယ်လေဒီချက်နဲ့ပတ်သက်ပြီးတော့ဘုရားရှင်ဆက်ခေါ်ထားတယ်ကတမေသဘိကဝေသဒ္ဒနာနုတ္တိယဘိကဝေစိတ္တယံတို့သဒ္ဒနာနုတ္တိယအများဆုံးမြင်တွေ့ရခြင်းဒီကကတမေသအဘေဘာနီအများဆုံးမြင်တွေ့ရခြင်းဆိုတာဘာကိုမြင်တွေ့ရမှုကိုဆိုလိုတယ်လေဣဒ္ဓဘိကဝေဣတိသဟတိဝရဏံဘိသဒ္ဒနာယသိစတိအတ္တယရဏံပိတ္တနာယကိစ္စတိမနိယရဏံပိတ္တနာယကိစ္စတိဥဇာဝဇံဝပဏ္ဏတ္တနာယကိစ္စတိတမနဝဗေမနဝမိစ္ဆာဒိဋ္ဌိကမိစ္ဆာပฏิပါဏံတ္တနာယကိစ္စတိဘိက္ခုစိတ္တယံတို့ဣဒ္ဓဣလောက၌ဣကိစ္စအချွတ်သောပုဂ္ဂိုလ်ဒီကဟတ္တိယရဏံပိသင်ယရဏကိုသောတပေတ္တနာယမြင်တွေ့ရန်ကြည့်ရှုရအလုဟာကိစ္စတိသောတ္တိအတ္တယရဏံဘိညေယရဏကိုသောလည်းပဲတဒနာယကြည့်ရှုခြင်းကမြည်လွေခြင်းဟာကိစ္စတိသောတ္တိမနိယရဏံဘိဗရမယယရဏကိုသောလည်းပဲတဒနာယကြည့်ရှုခြင်းကမြည်လွေခြင်းဟာကိစ္စတိသောတ္တိဥဇာဝဇံဝပန္နအယုတ်အမြတ်ဖြစ်တဲ့အာယုံအမျိုးမျိုးကိုသောလည်းပဲတဒနာယတွေ့မြင်ခြင်းဟာကိစ္စတိသောတ္တိမိစ္ဆာတိတိကမှတ်တော်ခံယူခြင်းရှိသောမိစ္ဆာပရိပန္နံမှားရင်သောခြင်းခြင်းကိုခြင်းရရှိသောတမနာဝတမနာကိုသောလကောင်ပြမနာဝပြမနာကိုသောလကောင်တဒနာယဘူးမြင့်ခြင်းဟာကိစ္စတိသွားရင်နေတတ်ပေ၏လောကမှာအတိအလိမ်မှာဉာဏ်ပညာမရှိတဲ့ပုဂ္ဂိုလ်ဤသိစိတ်သိစိတ်ပုဂ္ဂိုလ်တွေကဉာဏ်နာကိုကြည့်ဖို့တွားကြတယ်တကျွလိသောပုဂ္ဂိုလ်ကမြင်ရဏကိုကြည့်ဖို့မြင်တွေ့ဖို့သွားကြတယ်။တကျွလိသောပုဂ္ဂိုလ်ကဗရမယရဏကိုမြင်ဖို့တွေ့ဖို့သို့ပြီးသွားကြတယ်။တကျွလိသောပုဂ္ဂိုလ်ကဘုရားလည်းပဲထိုထိုဤဤသတ်ခြင်းဖြင့်အယုတ်အညံ့ဖြစ်တဲ့အာယုံအမျိုးမျိုးတွေကိုမြင်တွေ့လို့တယ်ဆိုတဲ့ယူရကျင့်ဖြင့်သွားကြတယ်။သို့ပြီးကြည့်ကြတယ်။တကျွလိသောပုဂ္ဂိုလ်ကတော့မာယွန်းနဲ့ခံယူချက်ရှိနေတဲ့မာယွန်းနဲ့ပြုတ်ဝတ်တွေကိုကျင့်နေတဲ့သမဏတွေယမနတွေကိုဖုတွင်နေဆိုတဲ့ရည်ရွယ်ချက်ဖြင့်သွားပြီးကြည့်ကြတယ်ဖုံးမြင်ကြတယ်။အဲဒီလိုဖုံးမြင်မှုမျိုးနဲ့ပတ်သက်လို့ဘုရားရှင်ကဘာအမင်းရှိလဲ။အဒိဋ္ဌံဘိက္ခဝေတတနံဣဒံနတိတိဝတ္တမိဘိက္ခဝေစိတ္တယံတို့ဣဒံတတနံဤသို့သို့တွင်မြင်ခြင်းကိုတွင်မြင်ခြင်းဤကအထိချင်းသရှိပေ၏။ဣဒံဤသို့သို့တွင်မြင်ခြင်းကိုနတိတိမရှိပါဟု၍အင်္ဂါပြတိနဝတ္တမိဟောတော်မူပါ။ဒီလိုသောတော်ပြီပြင်ကြတယ်မြင်ကြတယ်ပြင်မြင်မှုတွေလောကမှာသင်္ချာရှိတယ်လို့ငါဖျားဟောပါတယ်မရှိဘူးလို့တော့ငါဖျားမဟောဘူးဒါပေမဲ့လည်းဒီလိုပြင်မြင်မှုကဘာဖြစ်ကြလဲသင်္ချာကအေတံဘိက္ခဝေတတနာခီနံကမ္မပုထုဇဏိကအနာရိယအနတ္ထတံဟိတံနနိဗ္ဗိတယနာဝိရာဂယနာနိရောဓယနာဥပသမယနာအပိညာယနာသံဘောဓယနာနိဗ္ဗာနယတောတတိမိခွေစိတ္တယတို့သင်္ခါကောအင်တန်တတနံထိုကဲ့သို့တွင်းမြင်ရခြင်းမြင်တွေ့ရခြင်းဒီကဒီနံယုံညာသဖြင့်
ဓမ္မံယောသူတို့ရဲ့အလေးအကျင့်ဖြစ်ပေ၏။ဘုဒ္ဓဇေနိကပုထုဇေငမိတ်တတို့ရဲ့အလေးအကျင့်ဖြစ်ပေ၏။အနရိယံဖြူစင်းမြင့်တဲ့မြင်တွေ့ခြင်းလည်းမဟုတ်ပေ။အနတ္ထတံဟိတအကျိုးစီးပွားမဲ့နှင့်အမြင်အမြဲတမ်းဆက်ကျင်လျက်ရှိ၏။မိမိတရားနိဝေခြင်းဟံနတ္တဝတ္တတိမဖြစ်ပေ။မိမိတရားတန်တော်ဝဇေဒုက္ခမှနိဝေခြင်းဟံလည်းပဲနတ္တဝတ္တတိမဖြစ်ပေ။ဝိရာဂယတ္တမေမောနိတေရာဂကျင့်ကြခြင်းဟံလည်းပဲနတ္တဝတ္တိမဖြစ်ပေ။ ਨਿ ရောဓယရာဂဆုံးရင်းရန်အတွက်ဟံလည်းပဲနတ္တဝတ္တိမဖြစ်ပေ။ ဥပါဒာမယသိရတာအပုညိဉ္ဇာအလောဟံလည်းပဲနတ္တဝတ္တိမဖြစ်ပေ။ အမိညာယသစ္စာနိယတရားမြတ်ကိုထိုးခြင်းကြည့်မြင်ခြင်းဟံလည်းပဲနတ္တဝတ္တိမဖြစ်ပေ။သမောဒယသစ္စာလေးပါးကိုထိုးထွင်းသိမြင်တတ်သောအရိယမဉ္ဇဉ်ကိုထွင်းဖောက်သိမြင်ခြင်းဟာလည်းပဲနာတံဝတ္တိမဖြစ်ပေ။ဒီကနာယအတိငယ်တတ်အငိမ့်တလေးပါးကိုမျက်မှောက်ပြုခြင်းဟာလည်းပဲနာတံဝတ္တိမဖြစ်ပေ။သီရဏာရီမြေရဏာရီဆိုတဲ့လောကမှာအထွတ်မြတ်အထူးတတ်ကြပါရဲ့။ဒီကြေပေမင်းလို့ဥပုသ္စေနောသင်္ကြန်နာဒီလေးကျုံလုံးကိုတမနဲ့အတွင်းမှာလက်ပတ်နှိမ့်တဲ့သွားအားရှိတဲ့ကောင်းခြင်းပြန်နှိမ့်တဲ့သွားအားရှိတဲ့ဉာဏ်ရဏကလည်းသုံးနည်းကောင်းပဲဒီလောက်ဖြစ်တဲ့ဉာဏ်လို့ဘုရားကောင်းနေတဲ့ဒီဉာဏ်နာဒီကိုဖြစ်တယ်ကြအနာလူကတော်ဝင်မှာမိမိလိုနဲ့ထိုက်တန်တဲ့လောက်ဗုဒ္ဓမြာယရဏဆိုတာတော့ရှိကောင်းရှိမရှိရင်လည်းရှိတဲ့နေရာမှာသွားပြီးသိရှုမှုဆိုတဲ့သဘောတရားလေးကိုသိကြပါတယ်အနာလူပဲအယုတ်အမြတ်ဖြစ်တဲ့အာယုံအမျိုးမျိုးကိုသွားပြီးတော့ကြည့်ကြတယ်ရှိကြတယ်။အဲဒီလိုရှိနေမှုမျိုးကိုဘုရားရှင်ကရှင်းနဲ့ညွှန်ညက်တယ်။ဒါမှရောသူတို့ရဲ့အလေးအကျင့်လားဖြစ်တယ်။ဘုဒ္ဓဇနိကဘုဒ္ဓဇေငမိတ်တို့ရဲ့အလေးထအကျင့်ဤသာဖြစ်တယ်။အနာရိယရှင်ခြင်းမြင့်မြတ်တဲ့အကျင့်လည်းမဟုတ်ဘူး။အနတ္တတဟိတလူနဲ့နိဗ္ဗာန်သုံးတန်သောခြင်းသာဆိုတဲ့အကျိုးစီးပွားနဲ့လုံလုံဆက်ရှင်ဖို့မရှိပါဘူး။နေကြီးကရသံဃာဝဇင်းဒုက္ခကြီးကြီးဖို့ရန်အတွက်လည်းမဖြစ်ဘူး။ဝိရာဂရာဂကျုံကြီးဖို့ရန်ကြီးပြဖို့ရန်အတွက်လည်းမဖြစ်ဘူး။និရောဓရာဂအစရှိတဲ့ကြီးရပါရင်ကျုံကြီးဖို့ရန်နောက်တစ်ခါမဖြစ်တော့ချုပ်ခြင်းလို့ခေါ်ဆိုအပ်တဲ့အလုပ်ပါတော့និရောဓသဘောဖြင့်ကျုံကြီးဖို့ရန်လည်းမဖြစ်ဘူး။ကြီးလင်တာအကုန်ကြီးတွေဥပတမကြည့်ရင်တော့အပုံမိတွေမြင်ဖို့ရလည်းမဖြစ်ပါဘူးအလားတူပဲအပညာတစ္ဆာလေးပါးကိုထိုးရင်းပြီးမြင်ဖို့ရလည်းမဖြစ်ဘူးသံဘောဓတစ္ဆာလေးပါးကိုသိရတဲ့သံဘောဓဉာဏ်အရိယမဲ့ဉာဏ်ကိုထွန်းဖောက်ပြီးမြင်ဖို့ရလည်းမဖြစ်ဘူးအာသင်္ကရဏတဉ္ဇဉ်တလေးပါးကိုမြှောက်ပြို့ဖို့ရလည်းမဖြစ်ပါဘူးဟမ်ဘာဖြစ်လို့လဲလူကသန္တရာဝဇင်းဒုက္ခကိုလက်ပတ်စီတတ်တဲ့သာအရှိတဲ့ဉာဏ်ကြီးကြီးဖြစ်နေတယ်။ဗရမယရဏတခုပဲဆိုကြပါစို့။ဒီဗရမယရဏတခုကိုသွားကြည့်လိုက်တဲ့အချိန်ခါမှာကြီးတယ်ဆိုတဲ့ဉာဏ်ချက်ကဒီဗရမယရဏအပေါ်မှာဖြစ်တဲ့မြတ်လို့မှုဆိုတဲ့တဏှာကနောက်ကနေတက်ပြီးတော့လှုပ်ဆောင်နေတယ်။မြင်တွေ့နေရတဲ့အချိန်ခါမှာဒီဗရမယရဏလေးကိုလူလက်တက်မဲ့နေတဲ့သိတဲ့ကလေးတွေတခေါက်ပေါ်ကောင်းပေါ်နေရင်မိမိရဲ့သွန်းအင်းနဲ့ဝေယုနိုင်တဲ့သွန်းအားမရှိလို့ပဲဒီပရမယယောဒနာအပေါ်မှာနှစ်တဲ့တရားမှုဆိုတဲ့သဘောတရားကပေါ်လာနိုင်တယ်။ပေါ်လာခြင်းဘာဖြစ်မလဲ။တသမိစေတမယိကာလံခိယဌာနမေတ္တာဝိသတိယံတွင်နေကတိနဲ့အင်းနဲ့တရားကလေးသိစေရ။မိမိယံဝတ္တိသနာယောနိဝါဒီကိုယ်ခြေတရားတို့တတမင်းတမယီထိုကဲ့သို့သောနှစ်သက်တရားမှုဖြင့်ရပ်နှောင်ဖွဲ့၍တည်နေသောထိုခြင်းကံမျိုး၌ဒီကလန္တရိယအကယေညာတည်သောညာအယောတတိဤသို့တည်သောခဲ့ခြင်းရှိသောနိရိယဝငယမူလီဖြစ်သောတိဋ္ဌာနာယောနိဝတ္တိဆံယောနိမူလီဖြစ်သောဒိဋ္ဌိနတိနနှမျိုးသောခဲ့သည့်တို့တွင်ယေအိညတရာဂတိအကျင့်အမမထတဘာဘာသောဂတိတို့သိစေရလျောလျာဤဣဒ္ဓထနာဤငယတရိသံဟုခေါ်ဆိုအပ်သောနှမျိုးသောဂတိတို့ဖြင့်မျိုးမျိုးသောဂတိတို့လက်ရောက်ကြခြင်းဟုခေါ်ဆိုအပ်သောဤအကြောင်းရာတိဝိသတိသင်္ချာဧကံရှိသည့်အမှန်တရားအာတိတပရိယယဒုက္ကမဘုရားဟောထားပါတယ်မိမိသွားကြည့်လိုက်တဲ့အယုတ်အညာဖြစ်တဲ့အာယုံမျိုးမျိုးအစဉ်သာအနယတအတ္တိသတ္တိဖြင့်အာယုံမျိုးမျိုးရှိကြတယ်။
ဒီအယုံအမျိုးမျိုးတွေကိုမိမိကနှစ်သက်တရားမှုဖြင့်ဒီဘဏ်နှောင်ဖွဲ့ပြီးတည်နေတဲ့အချင်းစားလေးများယုံနဲ့တိတော့ဆက်မယ်ဆိုရင်ငရဲနဲ့တိရစ္ဆာန်နှမျိုးတမျိုးမျိုးသောဘုံဘတ်တို့ရောက်ရမယ်ဆိုတဲ့ဒီအကြောင်းများဖြင့်သင်္ချာအေကန်ရှိနေတယ်ဒီလိုဆိုရင်ဒီလိုတော့ပြီးပြင်ရင်ဖို့နှစ်သက်တရားမှုကိုဖြစ်ပေါ်စေတတ်တဲ့သွားရှိတယ်ဒီမြင်ကွင်းအမျိုးမျိုးကိုတော့ပြီးပြင်ရင်နေရာချင်းဖြင့်မိမိရဲ့အကျိုးစီးပွားဆောက်ရဖို့ရအတွက်အကြောင်းမဖြစ်ဘူးလားရှင်ဒီမမြတ်သောမြင်ခွင့်နဲ့မမြတ်သောမြင်တွေ့ခြင်းတွေလို့ဒီလိုပြောခြင်းကဟောတယ်။နောက်ထပ်တစ်ချက်မြတ်စွာဘုရားကရောင်းရံဆန်ပြီးဟောပြတယ်။ယောသကောပိခဝေတထကတဝါတထကတသာဝကံဝါသဒ္ဒနာယကိသတိနိဝိထသတ္တနိဝိထပိမောဧကန္တကတောအဘိပတံောပိခဝေစိတယံတို့ယောသကောအရှင်ပုဂ္ဂိုလ်ဒီကနိဝိဒာတတ္တတဝိယောတိသောတရာတရားချင်းရှားရှိသည်ဖြစ်၍နိဝိဒာပင်မောတဝိ၍ဒီနေသောချင်းနှံတို့ဖြင့်သင်္ချာရှိသည်ဖြစ်၍ဤကန္တကတောစဉ်စဉ်တဝိယုံကြည်မှုတို့ရောက်ရှိသည်ဖြစ်၍အဘိဝတနောအလွန်ယုံကြည်လျက်အလွန်ကြည်ညိုလျက်တထကရဝါတထကတောအမိရရှိတော်မူသည်တရားချင်းကို၎င်းတထကတာသာဝကဝါတထကတာအမိရတော်မူတဲ့ဘုရားရှင်ဣတိပိသာဝကကို၎င်းသဒ္ဒနာယဖူးမြော်ခြင်းကကိစ္စတိသွား၏ပုဂ္ဂိုလ်တဦးကြတော့နော်ဒီကေသဝင်ယုံကြည်နေတဲ့တရားတရားနဲ့ဒီမှာရှိတယ်သဝင်ကြည်နေတဲ့ရှင်းရလုံးမှုလည်းရှိတယ်သင်္ခိသုံးချက်ချင်းဆက်နိုင်တဲ့ယုံကြည်တဲ့တရားတရားတို့လည်းရောက်ရှိပြီးနေတယ်အလုံးကြီးညိုတဲ့စိတ်ဓာတ်လေးရှိတယ်။ဒီလိုစိတ်ဓာတ်ဖြင့်တထကတဘုရားရှင်ကိုယ်တော်၎င်းတထကတအမိရတော်မူတဲ့ဘုရားရှင်ရဲ့တိသာဝကသူကိုယ်တော်၎င်းခုမြင်ဖို့ရန်ဆိုတဲ့ရည်ရွယ်ချက်ဖြင့်သွားပြီ။သွားလိုက်တဲ့အခါခုတွေ့ရတယ်နော်။ခုတွေ့ရတော့ဘာဖြစ်လဲ။ဣတရာနုတေအရိယံပိခဝေတတ္တနာနာတတ္တနာဝိသုဒ္ဓိယာ။သောကပရိနိဗ္ဗာန်တမတိကမဟယဒုက္ခဒေါမနတနာအထင်ကမယ။ညာယတအဓိပမယနိဗ္ဗာန်တသတိသိရာယဒိဋ္ဌံတထကတောဝါတထကတသာဝကံဝါတတနာယကိစ္စတိနိဝိဒံတတောနိဝိဒံပိမောဧကန္တကတောအဘိပတံောသိခဝေဖြစ်တယံတို့နိဝိဒံတတောတဝေတိနေသောတရာတရားချင်းရှားရှိသည်ဖြစ်၍နိဝိဒပိမောတဝေတိနေသောချင်းရနိုခြင်းတရားချင်းရှားရှိသည်ဖြစ်၍ဤကံတံကတောစဉ်စဉ်သုခခြင်းချမ်းနိုင်တဲ့ယုံကြည်ခြင်းတို့ရောက်ရှိသည်ဖြစ်၏ဤကံတံကတောမထုံမလို့တောင်းဝင်ခြင်းတို့ရောက်ရှိသည်ဖြစ်၏အဘိဓမ္မတန်သောအလွန်ကြီးညိုလျက်တထကတံဝါတထကတအမိရတော်မူတဲ့ဘုရားရှင်ကို၎င်းတထကတသာဝကံဝါတထကတအမိရရှိတော်မူတဲ့ဘုရားရှင်ရဲ့တိသာဝကကို၎င်းသဒ္ဒနာယဖူးမြော်ခြင်းကယတိကံကိစ္စတိအကျဉ်းသွားခြင်းဒီသင်္ချာရှိရနေလေ၏ဤတံဤကတောသောသိဉ္ဇာခြင်းဒီကပိခွေယဟန်တို့သဒ္ဒနာနံသိဉ္ဇာခြင်းဟူသောများတို့တွင်အနုကရိယအတဆုံးအများဆုံးသောသိဉ္ဇာခြင်းဖြစ်ပါလေ၏ဤတံဤသိဉ္ဇာခြင်းဒီကသဒ္ဒနာတတ္တဝါတို့၏ဝိလောတိယကြည်လတာအငြိစ်တို့မှသင်္ချာရအလောကသောကပရိဒေဝနံသုညာခြင်းသောကတရားငိုကြည့်သိညာခြင်းပရိဒေဝတရားတို့ကိုသမတိကမယကောင်းစွာကြောလောလုံးရောက်ခြင်းဟာဒုက္ခဒေါမနတနာကိုသိညာခြင်းဒုက္ခသိညာခြင်းဒေါမနတတရားတို့၏အထင်ကမယသုညာအလုံးဟာညာယတာအရိယာမင်းကြီးကိုအဓိကမယရရှိခြင်းဟာနိဗ္ဗာန်တအထင်ကတာကြအငိမ့်ကြနိဗ္ဗာန်တရားတို့မြတ်ကိုသစ္စာကရိယာယမျက်မှောက်ပြုခြင်းဟာတောင်းတတိကောသောဖြစ်ပါ၏။တိခဝေဖြစ်သောဣဒဟောသတိတိခဝေတတနာအနုတရိယာတိခဝေဖြစ်သောယံတို့ဣဒံဣကေသောသောဖူးမြော်ရာအရင်းကိုတတနာနုတရိယာအမြတ်ဆုံးသောဖူးမြင်ရာခြင်းတွင်ရခြင်းဟူ၍ဟောသတိခေါ်ဆိုအပ်၏။အမြတ်ဆုံးဖူးမြော်ရာခြင်းအမြတ်ဆုံးတွင်ရခြင်းဟာဘာလဲ။တထကတအမြတ်တော်မူတဲ့ဘုရားရှင်တဏ္ဍာကတအမိရတော်မူတဲ့ဘုရားရှင်ရဲ့တိသာဝကတွေကိုသောပြီးဖုံးမြော်ခြင်းနဲ့ဒီလိုဖုံးမြော်တဲ့အချင်းကမှဖုံးမြော်နေတဲ့ပုဂ္ဂိုလ်ရဲ့တဏ္ဍာနဲ့ယိဝိဒ္ဓတ္တာတတ်ဝင်ပြီးကြီးနေတဲ့အပြစ်အဝဉာဏ်ကြီးတဲ့ဗရာပြရှိဖို့လိုတယ်။
မယုံတယုံနဲ့မောတဲ့သူမျိုးချင်းမျိုးတော့မဖြစ်เสียဘူးနောက်တစ်ခုဉာဏ်ဝိထပေးမှတကယ်လဲသဝေဒီနေတဲ့ဉာဏ်လို့မှုရှိနေတယ်ဧကန္တကတတကယ်ဘုရားပြည့်ဘုရားမှဧကမှန်တယ်ဘုရားပြည့်ဘုရားမှဧကမှန်တယ်သံဃာပြည့်သံဃာသံဃာမှန်ဧကမှန်တယ်လို့ယုံကြည်တဲ့အပြည့်ဝအဖြစ်ဆုံးဖြတ်ချက်ချနိုင်တဲ့မတော်မလို့တဝင်ကြီးနေတဲ့ယုံကြည်မှုတို့ရောက်ရှိနေတယ်အဲ့ဒီလိုယုံကြည်တဲ့တရားပြန်ရှိရတယ်အဘိဓမ္မာနဲ့အလုံးနဲ့ကြီးလို့တဲ့အဲ့ဒီလိုစိတ်ထားဖြင့်တဏ္ဍာကတဖျားခြင်းကိုတဏ္ဍာကတဖျားခြင်းဒီလောကကိုသွားပြီးဖူးမြော်မယ်ဆိုရင်ဒီဖူးမြော်ခြင်းဒီအတားဆုံးအမြတ်ဆုံးဖြစ်တဲ့ဖူးမြင်ရခြင်းမြင်တွေ့ရခြင်းဖြစ်တယ်မြင်ခွင့်ဆိုတဲ့မြတ်တဲ့တော့အမြတ်ဆုံးတော့မြင်ခွင့်ဖြစ်တယ်ဘာကြောင့်လဲဒီမြင်ရင်းကတော်ဝါရီဒီလေသာအငြိကအလုံးရှင်းပြဖို့ရအတွက်လည်းဖြစ်တယ်။တတဝါတို့ရဲ့သံဃာမင်းကနေတဲ့သူရရဲ့လောကတရားငုတ်ကျင်းဤတဲ့ရခြင်းပရိဒေဝတရားတို့ကိုကြောလာလုံးရောက်ဆိုင်ဖို့ရလည်းဖြစ်တယ်။တတဝါရီသံဃာမထေရ်ရှိနေတဲ့ကိုရှင်ရဲ့ခြင်းဒုက္ခသိရှိရဲ့ခြင်းဒေါမနတတရားဒီဆုံးရှုံးဖို့ရလည်းဖြစ်တယ်။ညာရခေါ်တဲ့အရိယာမင်းဉာဏ်ကိုရရှိဖို့ရအတွက်လည်းဖြစ်တယ်။အဘိင်္ဂရတအနိစ္စနိဗ္ဗာန်တရားတော်မြတ်ကြီးကိုမြင့်ဖို့ပြုဖို့ရအတွက်လည်းဖြစ်နေတယ်။ဒါကြောင့်ဒီလိုခုတွေ့ရမြင်ခြင်းမြင်တွေ့ရခြင်းဟူသောမြတ်တို့အတွင်အတန်ဆုံးအမြတ်ဆုံးသောမြင်တွေ့ရခြင်းဖြစ်တယ်လို့ဒီလိုဆရာရှင်ကဟောထားတယ်။ဘာဖြစ်လို့ဒီဘုရားရှင်ကိုခုတွေ့ရခြင်းဘုရားရှင်ရဲ့တတိတော်ဘာကတွေကိုခုတွေ့ရခြင်းဖြစ်သာရဝေဒီဒုက္ခမိဖို့မိနေနိဗ္ဗာန်ရတယ်နိဗ္ဗာန်ကိုမြတ်မောပြုနိုင်ရတယ်လို့မြင်ရင်တော့ခူးယုံခူးတာမျိုးတော့မဆိုးလို့ဘူးနော်ဧကန္တကတောမတော်မလို့တော့ဝင်ယုံကြည်နေတဲ့တရားအဆင့်ကိုရောက်ရှိအောင်ခူးကြည့်ခြင်းကိုဆွလုံးနေတယ်မတော်မလို့တော့ဝင်ကြည်နေတဲ့ယုံကြည်တဲ့တရားကမေခါမှာပေါ်လာတယ်လို့မြင်ရင်အတုလိုဖြင့်သောတာပတိနိုင်ငံဘုံဉာဏ်ဆိုင်သည့်အဖြစ်သစ္စာလေးပါးကိုတမာတိဖြင့်ဉာဏ်ပညာဖြင့်ကိုယ်တိုင်မြှော့ဖင်ဖို့ကြည့်မည်ဆိုရင်တော့ဘုရားရှင်ဘုရားမှန်ဧကမှန်ကြီးဘုရားရှင်ဘုရားမှန်ဧကမှန်ကြီးသံဃာရှင်သံဃာမှန်ဧကမှန်ကြီးလို့ဒီလိုမတုံမလို့သက်ဝင်ကြည်နေတဲ့သုံးချက်ချက်ဆက်နေတဲ့အရှင်ကိုရောက်ရှိသွားတယ်။အဲဒီအရှင်အဖြစ်ဉာဏ်နဲ့ရှင်တွဲပြီးတော့မာမာတိဖြင့်ဉာဏ်ပညာဖြင့်ရှင်တွဲပြီးတော့ယုံကြည်နေတဲ့ယုံကြည်တဲ့တရားတရားဖြင့်ဘုရားရှင်ကိုယ်တော်၎င်းဘုရားရှင်ရဲ့တတိတာဝကကိုယ်တော်၎င်းဘုဒ္ဓရာခြင်းကိုအတားအဆုံးအမြတ်ဆုံးသောဘုညင်ရာခြင်းမြင်တွေ့ရခြင်းလို့ဒီလိုမျိုးဆောပြတော့ဟော။ဒါမှမြင်တွေ့မှုလောက်တော့မရည်နှင်းကြပါဘူးနော်။ဒီလိုလက်နာကတာဘုရားရှင်ကိုဘုဒ္ဓတဲ့အချိန်ခါမှာမိမိကိုယ်တိုင်ကသစ္စာလေးပါးကိုထွန်းဖောက်ကြည့်ပြီးဆိုရင်နာဂေတုသစ္စာလေးပါးကိုထင်ဖို့တည်နေတော်မူတဲ့ဘုရားရှင်ဧကမှန်လေနာဂေတုသစ္စာလေးပါးကိုထင်ဖို့တည်နေတော်မူတဲ့အရိယသံဃာတော်ဆိုတာတကယ်ထင်ရှားရှိတယ်အရိယသံဃာတကယ်မှန်လေဒီသစ္စာလေးပါးတရားဆိုတာနဲ့တကယ်ရှင်းစစ်ဧကံထင်ရှားရှိတယ်ဆိုပြီးတော့ဒီနေရာမှာဘယ်ပုဂ္ဂိုလ်တတ္တဝါ၃ယောက်မြတ်လှုပ်ဆောင်ရှားဖို့ရာအတွက်သွမ်းအားမရှိနိုင်တဲ့ယနေ့ရဆုံးရခြင်းချက်နိုင်တဲ့တရားတရားတော်ကိုအဲ့ဒီခါမှာရရှိပါတယ်။အဲဒီလိုတော့ဝင်ကြည့်နေတဲ့တရားတရားဖြစ်တော့ကြည့်နေတဲ့သိရလို့မှုဖြစ်ယနေ့ရဆုံးရခြင်းချက်နိုင်တဲ့ကြီးမျိုးတဲ့တရားတရားဖြစ်တော့ရောက်ဘူးမြင်ခြင်းဒီလောကမှာဘူးမြင်ရခြင်းမြင်တွေ့ရခြင်းအာယုံအမျိုးမျိုးကိုမြင်တွေ့ရခြင်းတို့နဲ့အတားအဆုံးအမြတ်ဆုံးမြင်တွေ့ရခြင်းဖြစ်တယ်လို့ဒီလိုဖျားကဟောတယ်။ဘာကြောင့်အတားအဆုံးအမြတ်ဆုံးမြင်တွေ့မှုဖြစ်ရတယ်လို့နေတော့အရိယာမင်းကြီးကိုရရှိဖို့ရအတွက်ဖြစ်တယ်ဒုက္ခခံတဲ့ဘုမခံတဲ့တို့ရဲ့နိယာဖြစ်တဲ့နိဗ္ဗာန်ကြီးကိုမာမာတ္တိဉာဏ်ပညာဖြင့်ကိုယ်တိုင်မြတ်ဖို့ထွန်းဖို့ပြီးသိမြင်ဖို့ရအတွက်လည်းဖြစ်တယ်ဒီလိုပြလိုက်တဲ့အတွက်ကတော်တော်ရဲ့တန်တမာတ္တိရှိတဲ့ဒီသာအနည်းကြီးရေကင်းစင်သွားနိုင်တယ်ကတော်တော်ရဲ့တန်တမာတ္တိရှိတဲ့သုညာတဲ့လောကတရားကိုကျင့်ဤတရားချင်းပရိဒီဝတရားတွေကုန်ဆုံးသွားနိုင်တယ်ဘဝရုဏ္ဏမတိရှိနေတဲ့ကိုရှင်ရခြင်းဒုက္ခသိရှိရခြင်းဒေါမနတာတရားတွေဆုံးရှုံးသွားတယ်။ဒီလိုဆိုရင်ပေါ့ဒီလိုဒုက္ခမျိုးတွေကိုငြင်းရင်းစေတတ်တဲ့သိဉ္ဇဉ်မှုပူးတွင်မှုကိုအတ္တဆုံးအမြတ်ဆုံးမြင်တွေ့မှုလို့မပြောနိုင်ဘူးလား။ပြောတယ်လေဒီနေ့ကျောင်းတရားကကျောင်းအမတွေဆွမ်းတရားကဆွမ်းအမတွေ
တရားနာပရိသတ်အပေါင်းသူတော်ကောင်းတို့လည်းအတားဆုံးအမြတ်ဆုံးသောမြင်တွေ့ခြင်းဤရှိနေတဲ့ဘဝတစ်ခုကိုရောက်အောင်ကြိုးစားအထုံကြမယ်ဆင်းရဲအထုံနိုင်တဲ့အခွင့်အရေးမရှိကြဘူးလားရှိတယ်မိမိတို့နဲ့ဆက်တဲ့ဒီအခွင့်အရေးကြီးကိုလက်လွတ်သွားအောင်လို့ပြုသင်ပါမလားမပြုသေးပါဘူးလောကမှာမြင်ခွင့်ဟူသမျှတို့တဲ့အတားဆုံးအမြတ်ဆုံးသောမြင်ခွင့်တစ်ခုဖြစ်ဒီအနာဇုအမြဲဆုံးသောမြင်ရင်းတစ်ခုကိုရရှိအောင်မိမိတို့ကိုယ်တိုင်ကမလုပ်ရမလဲ။မာမာတိတိမြတ်ဉာဏ်ဖြင့်သစ္စာလေးရတရားများကိုသင်ဖို့သိမြင်တဲ့အစဉ်အတိရောက်အောင်ကြိုးစားအထောက်ဖို့တော့မလိုဘူးလား။ဒါကနေလေ။နောက်တစ်ခု။နံပါတ်1။ဉာဏ်နာခြင်းဟူသမျှတို့တွင်ဘာကိုဉာဏ်နာခြင်းဒီအနာဇုအမြဲဆုံးလေ။ဒီဘက်ကိုလည်းဘုရားရှင်ကဟောထားတယ်နော်။ဣဒ္ဓသေခဝေဣကိသောမေရိတ္တံသဝနာယကိသတိဝိနံတ္တံသဝနာယကိသတိဣဒ္ဓတ္တံသဝနာယကိသတိဥဇဝဇဝပဏ္ဏသဝနာယကိသတိသမဏတဝပြမဏတဝမိစ္ဆာတိတိကတမိစ္ဆာပတိပဏ္ဏတဓမ္မသဝနာယကိသတိသေခဝေစိတ္တယတုဣဒ္ဓဤလောက၌ဣကိသောအချောသောပုဂ္ဂိုလ်သည်ဝိရိယတ္တံပိစီတံကိုသောလည်းပဲသောနာယနတ်ထုံင်္ဂကိသတိသောတ္တိဝိနံတ္တံပိသောဏံကိုသောလည်းပဲသောနာယနတ်ထုံင်္ဂကိသတိသောတ္တိဝိဒတ္တံပိဝိဒတံကိုသောလည်းပဲသောနာယနတ်ထုံင်္ဂကိသတိသောတ္တိပုဇာဝဇာဝပဏ္ဏအယုတ်အမြတ်ဖြစ်တဲ့အတန်တ္တယောအမည်မျိုးကိုသောလည်းပဲသောနာယနတ်ထုံင်္ဂကိသတိသောတ္တိမိစ္ဆာတိတိကတ္တမှားရင်သောခံယူချက်ရှိသောမိစ္ဆာပရိပါဏတ္တမှားရင်သောကျင့်ဝင်ရှိသောသမဏတဝသမဏဤသောလကောင်ပြမဏတဝပြမဏဤသောလကောင်ဓမ္မတဝနာယတရားတို့ကိုနာကြခြင်းဟာသိစေသည်သောတ္တဤသင်္ချုတ္တချုပုဂ္ဂိုလ်ဒီလောကမှာဒီတန်ကိုနတ်ထောင်ဖို့သုံးပြီးသောတ္တကြတယ်သောင်းတန်ကိုနတ်ထောင်ဖို့သုံးပြီးသောတ္တကြတယ်ဝိဒ္ဒနအမျိုးမျိုးကိုနားထောင်ဖို့ဆိုပြီးကြွတတ်ကြတယ်။အယုတ်အမြတ်ဖြစ်တဲ့အတ္တမျိုးမျိုးတွေနားထောင်ဖို့ဆိုပြီးတော့ကြွတတ်တယ်။ခုဖြစ်အစိုးရများဆိုလိုက်တဲ့သခြင်းတန်တွေဒီမှုတဲ့အတ္တမျိုးကိုနားထောင်ဖို့ရန်ဆိုတဲ့ဥဒိယချင်းကြွတတ်တဲ့ပုံစံမျိုးပဲနော်။နောက်တစ်ခုကတော့မာယာနဲ့ခံယူချက်ရှိနေတဲ့မာယာနဲ့ကြိုးကိုကြည့်နေတဲ့မိစ္ဆာဒိဋ္ဌိအယူဝါဒရှိနေတဲ့သမဏဗြဟ္မဏဒီရဲ့တရားဒီကိုနာကြဖို့ရန်ဆိုတဲ့ဥဒိယချက်နဲ့သွားကြတယ်နော်အဲဒီလိုဥဒိယချက်သွားလိုက်တဲ့အခါပါဖြစ်လေအဒီတံပိဆိုပေသဝနာနေတံတထေတိဝဒာမိနေဆိုရှင်သားရတို့ဣဒံဤကဲ့သို့သောသွားလာခြင်းဒီကအထင်ရှိ၏ဣဒံသဝနာဤကဲ့သို့သောနာထောင်ခြင်းဉာဏ်နာရခြင်းဒီကအထင်ရှိ၏ဣဒံဤကဲ့သို့သောဉာဏ်နာခြင်းနာထောင်ခြင်းဒီနတ်ထေခြင်းလို့ရှိဦး၏အဟံငါပြတိနဝဒံမိဟောတော်မမူပါဒီလိုသွားလာမှုသွားလာနတ်တော်မှုဆိုတာလောကကြည့်ပါတယ်မရှိဘူးလို့တော့ငါပြမဟုတ်ဘူးဒါပေမဲ့ဣဒ္ဓံကောဣတံပိကောဝေသဝနာဟိနံကမ္မပုထုဇဏိကအနာရိယအနတ္ထတန်ဟိတံနနိဗ္ဗိဒယနာဝိရောဂယနာနိရောဓယနာဥပသမယနာအပိညာယနတ်တံဘောတယနာနိဗ္ဗာနယသံဝတတိဒီကိုယ်ချက်တန်ရန်တို့ဒိဋ္ဌကောဣတံသဝနာဣဒေသောနတ်ထောင်ကြည့်ဒီကဤနံယုံ့ထပိဤဂမံကြွတူတို့ရဲ့အလေးထားဖြစ်ပုဒ္ဒဇနိကပုဒ္ဒဇင်တို့ရဲ့ကိုယ်ပိုင်ဥစ္စာဖြစ်အနာရိယံဖြူစင်ခြင်းဖြစ်တဲ့အရိယသရောကောင်းတို့ရဲ့ဥစ္စာလည်းမဟုတ်ပေအနတ္တတန်ဟိတအကျိုးစီးပွားမဲ့နှင့်သင်ဆက်ခြင်းလည်းရှိ၏နိဗ္ဗိဒယသံဃာဝဆေဒုက္ခမနိမွေခံလို့မှနတ်တော်တည်းဒီမဖြစ်လေဝိရာဂယသေတ္တတမေမောရကချုပ်ငင်းရအလိုခံလည်းပဲနတ်တော်တည်းဒီမဖြစ်လေနိရောဓယရာဂချုပ်ငင်းရအလိုခံလည်းပဲနတ်တော်တည်းဒီမဖြစ်ပေဥပါဒံမာယာကြီးလေတာအပုညိရအလိုခံလည်းပဲနတ်တော်တည်းဒီမဖြစ်ပေအဘိညာယသစ္စာလီယတရားများကိုထိုးသွင်းပြီးညင်ခံလည်းပဲနတ်တော်တည်းဒီမဖြစ်ပေသမ္မောဒယအရိယမညာကိုသင်္ခေါတိဉ္စင်းငါလည်းပဲနတ်တော်တည်းဒီမဖြစ်ပေနိဗ္ဗာန်ယအတ္တနာတ္တအနိစ္စနိဗ္ဗာန်ကိုမျက်မှောက်ပြုခြင်းဟလည်းပဲနတ်တော်တည်းဒီမဖြစ်ပေဒီလိုတော့ဒီနားထောင်ဖို့ဒီအတ္တနေကိုကြားဖို့ဆိုတဲ့သဘောတရားကတော့တကယ်ရှိခြင်းအဖြစ်ရုံးနေစဉ်ရင်းနဲ့လုံငန်းတာဖြစ်တယ်ရာသူတို့ရဲ့အလေးထားတာဖြစ်တယ်
ဒီလိုလားသူပြောနေတဲ့ဘုဒ္ဓဇင်္ဂပိုင်းသားတို့ရဲ့အကျင့်ဖြစ်တဲ့အရိယသရဂေါတို့ရဲ့ရှုစဉ်မြင်နိုင်တဲ့အရိယသရဂေါတို့ရဲ့ကြည့်ဝင်လည်းမဟုတ်ဘူး